မန္တလေးတိုင်းဒေသကြီးကျောက်ပရောမြို့နယ်ပုပ္ပားတောင်ဥယျာဉ်၏2022ခုနှစ်မိုးရာသီစူပေါင်းတစ်ပင်စိုက်ပျိုးပွဲကိုဇူလိုင်6ရက်နေ့မနက်9နာရီကအဆိုပါဥယျာဉ်အတွင်းမှာရှိတဲ့ကင်မွန်တောင်ကုန်းမြေကွက်လမ်းမှာပြုလုပ်ခဲ့ကြောင်းသိရပါတယ်။စူပေါင်းတစ်ပင်စိုက်ပျိုးပွဲမှာရှေ့ဦးစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးတန်းလွင်နှင့်အဖွဲ့ဝင်များခရိုင်တက်တော်ဦးစည်းမှုဦးစော်လင်းပုပ္ပားတောင်ဥယျာဉ်အုပ်ချုပ်ရေးမှူးဦးမင်းနိုင်နှင့်မြို့နယ်အဆင့်တာဝန်ရှိသူများကသက်မှတ်နေရာအသီးသီးမှာနေရာယူကြပြီးသကဝါအင်ဂျင်ပတောက်နဲ့မဟောဂနီစသည့်ပြုဝင်များကိုစတင်စိုက်ပျိုးပေးကြပါတယ်။အဆိုပါစူပေါင်းတစ်ပင်စိုက်ပျိုးပွဲကိုပုပ္ပားတောင်ဥယျာဉ်အတွင်းအေရိယာကျဲ3.88ဧကရှိကင်မွန်တောင်ကုန်းမြေကွက်လက်မှာအကွာအဝေး9ဘေးတန်းချာမြေကျင်းများတွင်အမြင့်9ဘေးမှ10ဘေးအထိရှိသောသကဝါပင်တစ်စိန်ပင်အင်ဂျင်ပင်ပြင်ကလိုးပင်ပတောက်ပင်မဟာဂနီပင်နဲ့ရင်းမာပင်အစရှိသည့်ပြိုးပင်ပေါင်း485ပင်ကိုမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥဆောင်မှုဖြင့်ဌာနဆိုင်ရာများပုပ္ပားအိတ်သားမှတာဝန်ခံနှင့်ဝန်ထမ်းများပုပ္ပားကြီးပါလူမှုရေးအသင်းဖွဲ့ဝင်များစုစုပေါင်းအင်အား162ဦးဖြင့်တပြော်တပါးစိုက်ပျိုးပေးခဲ့ကြကြောင်းသိရပါသည်။ပုပ္ပားတောင်ဥယျာဉ်၏2022ခုနှစ်မိုးရာသီစူပေါင်းတစ်ပင်စိုက်ပျိုးပွဲကိုဥယျာဉ်အတွင်းမြေကွက်လက်ဖြစ်နေသည့်ဧရိယာများတွင်ရေဝေရေလဲထိမ့်သိမ်းနိုင်စေရန်နှင့်ရာသီဥတုကောင်းမွန်မှန်ကန်စေရန်အတွက်၎င်းပြည်သူများစိတ်ပန်းဖြေလည်ပတ်နိုင်စေသည့်အစိမ်းရောင်ခီးသွွားဒေသများပေါ်ဆောင်နိုင်စေရန်အတွက်၎င်းရည်ရွယ်ပြုလုပ်ခြင်းဖြစ်ကြောင်းသိရပြီးစူပေါင်းတစ်ပင်စိုက်ပျိုးပွဲအပြီးမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်တာဝန်ရှိသူများဌာနဆိုင်ရာများစူပေါင်းမှတ်တမ်းတင်တပ်ပုံရိုက်ကူးခဲ့ကြကြောင်းသိရပါတယ်။ကျွန်တော်ကတော့ပုံပါတောင်ဥယျာဉ်တောင်ယူအုပ်ချုပ်နေရတဲ့လက်ထောက်ညွှန်ကြားရေးမှူးဦးမင်းနိုင်ဖြစ်ပါတယ်။အနည်း689လ2022ခုနှစ်နေ့မှာတော့ဒီမိုးရသည်တစ်ပင်စိုက်ပျိုးပွဲတော်ကိုစိုက်ပျိုးနိုင်ခဲ့ပါတယ်။စိုက်ပျိုးတဲ့သင်မျိုးတွေကတော့မဟောဂနီ၊သကဝါ၊သစ္စိစသည်ဖြင့်ပင်ကလေးစသည်ဖြင့်သင်မျိုးပေါင်း485ပင်စိုက်ပျိုးနိုင်ခဲ့ပါတယ်။အဲကျွန်တော်တို့အခမ်းအနားကိုတော့ဥက္ကဋ္ဌမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မှဦးဆောင်ပြီးတော့ဌာနဆိုင်ရာစုံလင်နဲ့ပရာဟိတအဖွဲ့စည်းပေါင်းများစွာလူရေပေါင်း161ဦးနဲ့စိုက်ပျိုးနိုင်ခဲ့ပါတယ်။ရည်ရချက်ကတော့ကျွန်တော်တို့ပုံပေါင်းတောင်ဥယျာဉ်မှာကွက်လက်ဖြစ်နေတဲ့ဧရိယာတွေမှာရေဝေရေလဲကိုထိမ့်သိမ်းရန်အတွက်ကိုးပေပနက်နဲ့ကျွန်တော်တို့အပင်ကြီးတွေကိုစိုက်ပျိုးခဲ့ရခြင်းဖြစ်ပါတယ်။ဒါကျွန်တော်တို့စိုက်ပျိုးခြင်းအဖြစ်ဒီ OA စစ်ကဲ့သို့ဖြစ်တည်နေတဲ့ကျောက်ပရောမြို့နယ်မှာပါဝင်သောပုံပေါင်းတောင်ဥယျာဉ်ရာရေဝေရေလဲဧရိယာအဖြစ်၎င်းရာသီဥတုတွေကောင်းမွန်စေဖို့၎င်းပြည်သူများအပန်းဖြေခီးသွားစေရန်စိတ်အပန်းဖြေဖို့နဲ့ရည်ရွယ်ပြီးတော့စိုက်ပျိုးခဲ့ရခြင်းဖြစ်ပါတယ်။ဒီသတင်းကိုနေအောင်ကျော်ပရောင်းပြန်ဆက်ကရိုက်ကူးပေးပို့တာပါ။